မင်္ဂလာပါ MNDS blog မှာကြိုဆိုပါရစေဒီနေ့မှာတော့ channel ရှိထားပြီးသားလူတွေကိုယ့်ရဲ့ channel မှာ view တွေ subscribe တွေတိုးလာစေဖို့အတွက်ကိုယ့်ရဲ့ channel လေးကိုပြင်ဆင်ထားရမယ့်အကြောင်းအရာလေးတွေကိုမျှဝေပေးချင်ပါတယ် Okay အဲ့အတွက်ကျွန်တော်တို့ဒီမှာ youtube.com ကိုတွားလိုက်ပါမယ် youtube.com ကိုတွားပြီးတော့ကိုယ့်ရဲ့ channel လေးတွေကိုတွားလိုက်မယ်အခုကျွန်တော်တို့ဒီမှာမြင်တွေ့နေရလိုမျိုးပေါ့နော် channel လေးမှာဆိုလို့ရှိရင်ကိုယ့်ရဲ့ channel လေးကိုဒီလာလည်တဲ့သူတွေကကြည့်လိုက်တာနဲ့ကိုယ့်ရဲ့ channel မှာရှိတဲ့ဗီဒီယိုတွေကိုတခါတည်းဒါနော် view လုပ်ခြင်းစိတ်ရှိအောင် subscribe တွေလုပ်ပေးသွားခြင်းစိတ်ရှိအောင်ပေါ့နော် channel လေးကိုဒီပြင်ဆင်ထားရမယ့်အပိုင်းလေးဖြစ်ပါတယ်အခုကျွန်တော်တို့ဒီမှာဆိုရင်ဒီ channel လေးကိုကြည့်လိုက်တဲ့အချိန်မှာဒီပထမဆုံးတွေ့ရတော့ဒါကျွန်တော်တို့ video spotlight လို့ခေါ်တာပေါ့နော်အဲ့ video spotlight မှာဆိုရင်သူကနှစ်မျိုးထားလို့ရတယ်ကို channel ကိုတစ်ခါမှလာရောက်လက်ပတ်လေးမရှိတဲ့လူတွေဝင်လာတဲ့အခါမှာပြပေးမယ်ဗီဒီယိုပြီးရင် channel ကိုတစ်ခါလာပြီးတော့ subscribe လုပ်ထားပြီးသားလူတွေပြန်လာတဲ့အချိန်မှာမြင်တွေ့စေချင်တဲ့ဗီဒီယိုဆိုပြီးတော့သူကနှစ်မျိုးသတ်မှတ်ပေးထားလို့ရတယ်ဒါကကျွန်တော်တို့ဗီဒီယို spotlight ပေါ့နော်အဲ့တော့ဒီဗီဒီယို spotlight ထည့်နည်းလေးကိုပြီးရင်ကျွန်တော်တို့ပြုလုပ်နည်းလေးကိုပြောပြသွားပါမယ်ဒါကတော့ကျွန်တော်တို့ဗီဒီယို spotlight လို့ခေါ်တယ်နောက်တစ်ခုကကျွန်တော်တို့ဒီမှာဒီ feature session ပေါ့နော်feature session မှာဆိုရင်ဒါကျွန်တော်တို့ဒီ popular upload ဆိုတဲ့ session လေးထည့်ထားတယ်ဒါပါဆိုကို channel မှာတင်ထားတဲ့ဗီဒီယိုတွေမှာလူကြည့်များတဲ့ဗီဒီယိုတွေကိုသူကပြပေးတာပေါ့အဲ့အတွက်ကို channel ကိုလာလဲတဲ့သူတွေကဒီကိုရဲ့ဒီဗီဒီယိုတွေကြည့်တဲ့အချိန်မှာเนาะဒီ view တွေတိုးလာနိုင်တယ် subscribe တွေတိုးလာနိုင်တယ်ပေါ့နော်အဲ့တော့ဒီဟာကလည်းဒီ view subscribe တိုးလာစေဖို့အတွက်ပြင်ဆင်ထားတဲ့အချက်တစ်ချက်ဖြစ်တယ်အဲ့တော့ဒီ popular upload ဘယ်လိုထည့်ရမလဲဆိုတာလည်းကျွန်တော်တို့ပြောပြပါမယ်နောက်တစ်ခုကဒီ upload ကတော့ဒါ channel ဖွင့်လိုက်တာနဲ့ဗီဒီယိုတွေတင်လိုက်တဲ့အချိန်မှာဒီ upload feature ကတော့တခါတည်းဒါ default အနေနဲ့ပါပြီးသားဖြစ်တယ်ပေါ့နော်ဒါကတော့တခါတည်းကိုတင်တဲ့ဗီဒီယိုတိုင်းကိုဒီမှာပြပေးနေမှာဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ဒီမှာ playlist တွေပေါ့ playlist တွေလောက်ထားမယ်အဲ့တော့ playlist တွေတစ်ခုချင်းစီကိုကျွန်တော်တို့ဒီမှာပြပေးထားမယ်ပေါ့နော်အဲ့တော့ဒီလိုတွေလောက်ထားခြင်းအပြင်ကိုယ့်ရဲ့ channel တွေကိုဝင်ကြည့်တဲ့အခါမှာဗီဒီယိုတွေကိုဝင်ကြည့်တဲ့သူတွေကအလွယ်တကူကြည့်ရှုလို့ရသွားစေမှာဖြစ်တယ်အဲ့အတွက် view တွေတိုးလာနိုင်တယ်ပေါ့နော် Okay အဲ့တော့ဒီလိုမျိုးလေးတွေပြင်ဆင်ထားခြင်းနဲ့ကိုယ့်ရဲ့ channel လေးကိုဒီလိုမျိုးလေးဝင်ကြည့်လိုက်တာနဲ့ပေါ့နော်ကြည့်ကျင်စပွဲဖြစ်အောင်ပြင်ဆင်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတာလေးကိုပြောပြပေးမှာဖြစ်ပါတယ်Okay အဲ့တော့ကျွန်တော်တို့ဒီမှာ customize channel ဆိုတာရှိတယ်ဒီ customize channel တွေကိုဝင်လိုက်ပါကျွန်တော်ဒီမှာ customize channel ဆိုတာရှိတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်ပြီးဝင်လိုက်ပါ customize channel တွေဝင်လိုက်ပြီဆိုရင်ကျွန်တော်တို့ပထမဆုံးဒီမှာတွေ့ရတဲ့ video spotlight ပေါ့နော်အခုကျွန်တော်တို့ဒီမှာ video spotlight ဆိုတာရှိတယ်အဲ့တော့ video spotlight မှာဆိုရင်ဒီမှာနှစ်မျိုးတွေ့ရတယ် channel trailer for people who have not subscribe ပေါ့နော်အဲ့တော့ဒါပါဆိုကို channel ကို subscribe မလုပ်ရသေးတဲ့သူတွေဝင်ကြည့်တဲ့အချိန်မှာပြပေးမယ်ဗီဒီယိုပေါ့အဲ့တော့ဒီနေရာမှာကိုကြိုက်တဲ့ရာဗီဒီယိုထည့်သွင်းလို့ရတယ်နောက်တစ်ခုကဒီမှာ feature video for returning subscriber ပေါ့နော်ဒါပါဆိုကို channel ကိုအရင်တစ်ခါလာလည်ပြီးသားလာဝင်ကြည့်ပြီးသားနောက်တစ်ခေါက်ပြန်ဝင်ကြည့်တဲ့နောက်တစ်ခေါက်ပြန်လာတဲ့အခါမှာအဲ့လူတွေကိုတွေ့သွားစေချင်တဲ့ဒီဗီဒီယိုပေါ့အဲ့တော့ကိုရဲ့ဒီ upload လုပ်ထားတဲ့ဗီဒီယိုတွေကနေဒီမှာကိုကြိုက်တဲ့ရာကိုထားပေးထားလို့ရတယ်အဲ့အတွက်ဒီကိုရဲ့ channel မှာ view တွေတိုးလာနိုင်တယ် subscribe တွေဒါတိုးလာမှာပေါ့နော် Okay အဲ့တော့ဒီဟာလေးတွေကတော့ကျွန်တော်တို့ဒီမှာထည့်ထားပြီးသားဖြစ်တယ်ပေါ့နော်ထည့်ထားပြီးသားဖြစ်တယ်အဲ့တော့မိတ်ဆွေရဲ့ channel မှာမထည့်ရသေးဘူးဆိုရင်တော့ဒီမှာ add ကိုနှိပ်ပြီးတော့ကိုဗီဒီယိုတွေကနေရွေးပေးလို့ရတယ်အခုဒီမှာထည့်ထားပြီးသားဟာကတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဘေးကဒီအဆက်လေးကိုနှိပ်လိုက်မယ်ဒီမှာ change video လုပ်လို့ရတယ် remove လုပ်ပြလို့ရတယ်ပေါ့နော်အဲ့တော့ဒီဗီဒီယိုကိုမကြိုက်ဘူးနောက်တစ်မျိုးပြောင်းချင်တယ်ဆိုရင်ဒီမှာ change video နှိပ်ပြီးပြောင်းလဲလို့ရတယ်Okay အဲ့တော့ကျွန်တော်တို့ဒီမှာနမူနာအနေနဲ့ chain video နှိပ်လိုက်မယ်ပြီးရင်ကို channel မှာကို upload လုပ်ထားတဲ့ဗီဒီယိုတွေကနေဒီကိုနှစ်သက်ရာကိုသတ်မှတ်ထားခြင်းတဲ့ဗီဒီယိုတစ်ခုကိုဒီမှာရွေးပေးလိုက်မယ်ပေါ့နော်ပြီးရင်အဲ့လိုပဲဒီ feature video for returning subscriber ပေါ့နော်ကိုရဲ့ subscriber တွေ channel ကိုနောက်တစ်ခေါက်ပြန်လာတဲ့အခါမှာကိုရဲ့ကိုပြပေးခြင်းတဲ့ဗီဒီယိုကိုဒီမှာပြပေးလို့ရတယ်ဒီလည်းပဲဒီမှာ chain video နှိပ်ပြီးတော့ဒီမှာရွေးချယ်ပေးလိုက်လို့ရတယ်ပေါ့နော်ပြီးရင်တော့ဒီမှာ publish ဆိုတာကိုနှိပ်ပေးရမှာဖြစ်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ spotlight video သတ်မှတ်ထားတာဖြစ်ပါတယ်
နောက်တစ်ခုကကျွန်တော်တို့ဒီ feature session အနေနဲ့ပေါ့နော်အဲ့တော့ feature session မှာဆိုရင်ကျွန်တော်တို့ဒီမှာထားတာဆိုရင်အခုလက်ရှိဒီမှာဒါ popular upload ရှိမယ်မိတ်ဆွေရဲ့ channel မှာတော့ဒီ feature session ဘိုင်းကိုမပြင်ဆင်ရသေးဘူးဆိုတော့เนาะဒီ upload ဆိုတဲ့ဟာတစ်ခုပဲရှိနေမှာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာဒီဘက်မှာပြောသလိုမျိုးကျွန်တော်ဒီမှာ popular upload ထားခြင်းနဲ့ပြီးရင်ဒီမှာ upload ထားမယ်ပြီးရင်ဒီမှာကိုယ့်ရဲ့ playlist တွေပေါ့နော် mobile တို့ computer တို့ဒီလိုမျိုးတွေကျွန်တော်တို့က channel လေးကိုပြင်ဆင်ထားခြင်းနဲ့ဆိုရင်ဒီမှာ feature session မှာပြင်လို့ရတယ်အဲ့တော့ဘယ်လိုပြင်လို့ရလဲဆိုရင်တော့ကျွန်တော်တို့ဒီပေါ်မှာ add session ဆိုတာရှိတယ်အပေါင်းလက္ခဏာလေးနဲ့ပေါ့နော်add session တွေကိုသွားပြီးတော့ဒီမှာကျွန်တော်တို့ရွေးပေးလိုက်ရုံပါပဲဒီမှာ upload ရှိတယ် popular upload ရှိတယ် short video ရှိတယ် live now ပေါ့နော်ဒါကိုကြိုင်းနဲ့တက်ရထားလို့ရတယ်နောက်ဒီ playlist တွေအနေနဲ့ဆိုရင်လည်းဒီမှာ single playlist ရှိတယ် multiple playlist ထားလို့ရတယ်ပေါ့နော်အဲ့တော့ single playlist ကတော့ကိုသတ်မှတ်ထားရတဲ့ဒီ playlist တွေကိုတစ်ခုချင်းစီဒီလိုမျိုးသူကပြပေးသွားမှာဖြစ်တယ်အခုကျွန်တော်ဒီမှာ mobile playlist ရှိတယ် computer playlist ရှိတယ် make money YouTube channel ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ single playlist ထားတာပေါ့အဲ့ multiple playlist ကကျတော့ဒီ playlist တွေအကုန်လုံးစုပြီးတော့သူကပြပေးသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီကတော့ရွေးချယ်ပြီးတော့ဒီမှာသတ်မှတ်ပေးထားလို့ရတယ်ဒါကကျွန်တော်တို့ single playlist ဆိုပြီးတော့ရွေးလိုက်လို့ရတယ် okay ဒါကတော့ကျွန်တော်တို့ဒီ add session မှာဒါကိုကြိုက်တဲ့တရားကိုရွေးလို့ရတယ်အခုဒီမှာ popular upload ရွေးမယ်ဆိုရင်လည်းဒီမှာနှိပ်လိုက်ရုံပေါ့နော်အခုဒီမှာတော့ကျွန်တော်တို့ဒီ popular upload ကထားပြီးသားဖြစ်တဲ့အတွက်သူက active မဖြစ်ဘူးဖြစ်နေတယ်ပေါ့နော်မိတ်ဆွေတို့ channel မှာ popular upload feature session မထည့်ရသေးဘူးဆိုရင်ဒီကောင်လေးကနော်ဒီမှာနှိပ်လိုက်တာနဲ့ဒီနေရာကိုရောက်လာပါလိမ့်မယ်Okay ဒါကတော့ကျွန်တော်တို့ဒီ feature session မှာကိုကြိုက်တဲ့နေရာကိုထည့်သွင်းတာပါနောက်တစ်ခုကဒီလိုထည့်သွင်းပြီးသွားပြီဆိုရင်ဒီကောင်လေးတွေကိုကျွန်တော်တို့ထက်အောက်လို့တို့ရွှေ့လို့ရတယ်အခုကျွန်တော်တို့ဒီ channel မှာဆိုလို့ရှိရင်ဝင်လိုက်တာနဲ့ပထမဆုံးဘာတွေ့ရလဲဆိုရင်ကျွန်တော်တို့ဒီမှာ popular upload ဆိုတာတွေ့ရတယ်ပေါ့ပြီးရင်ဒီမှာအောက်မှာပါရှိလဲဆိုရင် upload ကိုတွေ့ရတယ်ပြီးရင်ဆက်ဆဲမယ်ဆိုရင် playlist တွေတွေ့ရတယ် okay ဒီဟာတွေကိုကျွန်တော်တို့ကထက်အောက်ပြောင်းခြင်းတယ်ဆိုရင်လည်းပြောင်းလို့ရတယ်အခုကျွန်တော်တို့ upload ကိုအပေါ်ဆုံးကထားခြင်းတယ်ဆိုရင်ဒီမှာမြင်းလေးနှစ်ကြောင်းရှိရဲအဲ့ကောင်လေးကိုနှိပ်ပြီးတော့ဒီအပေါ်ကိုဆွဲရွှေ့ပေးလိုက်မယ် okay ဒါဆိုရင် upload ကအပေါ်ရောက်သွားမယ် popular upload ရောက်အောက်ကိုရောက်သွားမယ်စသဖြင့်ပေါ့နော်အဲ့တော့ဒါတွေကကိုကြိုက်တယ်လို့ဒီမှာ adjust လုပ်လို့ရတယ် customize လုပ်လို့ရတယ်နော်ပြီးသွားပြီဆိုရင်တော့ဒီမှာpublish နေပေးလိုက်မယ်ဆိုရင်ကို channel လေးကအခုကိုပြင်ဆင်ထားတဲ့အတိုင်းလေးဒါမြင်တွေ့သွားစေမှာဖြစ်တယ်ပေါ့နော်။ Okay ဒီဟာလေးကလည်းဒါကျွန်တော်တို့မဖြစ်မနေဒါ channel လောက်ထားတဲ့လူတိုင်းကမဖြစ်မနေပြင်ဆင်ထားရမယ်အပိုင်းလေးတွေဖြစ်တယ်။ Okay ဒါကျွန်တော်တို့ feature session မှာပြင်ဆင်တဲ့အပိုင်းကတော့ဒီလောက်ပါပဲ။အခုကျွန်တော်ဒီမှာတော့စိတ်ကြိုက်ပြင်ဆင်ထားတာရှိတော့ cancel လုပ်လိုက်ပါမယ်။ Okay နောက်တစ်ခုကျွန်တော်ပြောချင်တာကနံပါတ်3အချက်အနေနဲ့ကကျွန်တော်တို့ဒီ channel keyword တွေပေါ့နော် tab တွေထည့်တာပေါ့အဲ့တော့ channel keyword ကလည်းဗာလဲဆိုရင်အရေးကြီးပါတယ်ဒီ YouTube ကိုလာတဲ့လူကတစ်ခုခုကိုရိုက်ရှာလိုက်တာနဲ့ကိုယ့် channel ကိုတွေ့သွားစေချင်တယ်ဆိုရင်ကျွန်တော်တို့ကဒီ channel keyword တွေသတ်မှတ်ထားလို့ဖို့လိုတယ်အဲ့ခါကျမှကိုယ့်ရဲ့ channel ကလူအများရှိကိုရောက်ပြီးတော့ subscribe တွေ view တွေတိုးလာစေမှာဖြစ်တယ် Okay အဲ့တော့ကျွန်တော်တို့ channel keyword ကိုဘယ်လိုသွားပြီးတော့သတ်မှတ်မလဲပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာဒီခဏနေ customize နှိပ်ထားတဲ့နေရာလေးမှာပဲဒီဘေးမှာကျွန်တော်တို့ဒီ setting ဆိုတာရှိပါတယ်ဒီ setting တွေကိုသွားပါမယ်ဒီဘက်ဘေးမှာ setting ဆိုတာရှိရယ် setting တွေကိုသွားပြီးရင်ကျွန်တော်တို့ဒီမှာ channel ဆိုတာရှိပါတယ် channel ကိုတစ်ချက်နှိပ်လိုက်ပါ channel ကိုနှိပ်ပြီးသွားပြီဆိုရင်ဒီမှာ keyword ဆိုတာရှိပါတယ် keyword ပေါ့နော် Okay ဒါကိုကျွန်တော်တို့ channel keyword လို့ခေါ်တယ်အဲ့တော့ channel keyword မှာဆိုလို့ရှိရင်စလုံးရေသူက900အထိထည့်ခွင့်ပေးထားတယ်အဲ့တော့ဘာလဲဆိုတော့ YouTube ပေါ်မှာလူအများရှာနိုင်တဲ့စလုံးမျိုးတွေကိုဒီမှာရိုက်ပြီးတော့ထည့်ထားလိုက်ပါဒါဆိုရင်ကိုယ့်ရဲ့ channel ကလူများရှိကိုဒါပို့ပြီးတော့ရောက်စေမှာဖြစ်တယ်ပေါ့နော်ဆိုတော့ကို channel net နဲ့တူတဲ့ keyword တွေထည့်ဖို့တော့လိုတယ်ဥပမာ entertainment ဆိုရင် entertainment နဲ့ပတ်သက်တဲ့ channel keyword တွေထည့်မယ်ခုလို tutorial channel မျိုးဆိုရင် tutorial နဲ့ပတ်သက်တဲ့ဥပမာ how to use တို့เนาะ use photoshop how to make တို့เนาะဒီလိုမျိုး keyword တွေကိုရှာပြီးတော့စဉ်းစားပြီးတော့ထည့်ထားဖို့လိုပါတယ် Okay အဲ့တော့ကျွန်တော်တို့ဒီမှာခုဆိုရင်ကျွန်တော်တို့ဒီမှာထည့်ထားတဲ့ keyword တွေတွေ့ရတယ် Okay အဲ့တော့ကျွန်တော်ဒီမှာ keyword တစ်ခုနမူနာထည့်ပြမယ်ပေါ့နော် Okay ကျွန်တော်ဒီမှာပိတ်လိုက်မယ် Okay အဲ့တော့ကျွန်တော်တို့လူအများရှာနိုင်တဲ့စကားလုံးတစ်ခုဥမာ create YouTube channel ဘယ်လိုတည်ဆောက်မလဲပေါ့နော် YouTube channel တည်ဆောက်နည်းမြန်မာလိုထည့်ချင်တယ်ဆိုရင်ပေါ့နော်အင်္ဂလိပ်လိုဆိုရင် create YouTube channel အင်္ဂလိပ်လိုကျွန်တော် CREAT create YouTube
channel ဆိုပြီးတော့ရိုက်လိုက်မယ်ပြီးရင် enter တစ်ချက်ခောက်လိုက်ပါ okay ဒါပဲဒါဆိုရင် keyword တစ်ခုဝင်သွားပြီအဲ့ဒီခါမှာ YouTube ကိုလာတဲ့လူကဒီမှာ create YouTube channel လို့ရိုက်လိုက်တာနဲ့ကိုယ့်ရဲ့ဒီ channel ကအဲ့မှာသူ့ရဲ့ရှေ့မှာသွားပြီးတော့ဒါပြပေးသွားမှာဖြစ်တယ်အဲ့လိုမျိုးကျွန်တော်တို့ဒီမှာစလုံးရေ900အထိဒီမှာထည့်မယ်ပြီးရင် save လုပ်ထားလိုက်မယ် okay ဒါလို့ရင်ကျွန်တော်တို့ဒီ channel keyword တွေများများထည့်လေကို channel ကလူရှေ့ကိုများများရောက်ဖို့အခွင့်အလမ်းများလေဖြစ်သွားစေမှာဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ဒီကိုတင်လိုက်တဲ့ video တွေလူရှေ့ကိုများများရောက်ဖို့ရအတွက်ကျွန်တော်တို့ဒီ tab တွေထည့်ပေးရမယ်ဖြစ်တယ်ပေါ့နော်ထည့်ပေးရမယ်အဲ့တက်ထည့်ဖို့ရအတွက်တော့ကျွန်တော်တို့ဒီ Jupyter ကိုသုံးပြီးတော့တက်ထည့်မယ်ဆိုရင်တော့ပိုကောင်းတယ်အဲ့တော့ Jupyter ကကျတော့ YouTube မှာလူအများရှာလေးရှိတဲ့စလုံးတွေကိုသူကနေဒါချပြပေးမှာဖြစ်တယ်ပေါ့နော်အဲ့တော့ Jupyter ဘယ်လိုလုပ်ရမလဲသုံးရမလဲဆိုတာတော့နောက်မှာကျွန်တော်တို့ဗီဒီယိုတက်တစ်ခုလုပ်ပေးသွားပါမယ်အခုလက်ရှိမှာတော့ကျွန်တော်တို့ဒီ tip ထဲတဲ့ Jupyter သုံးပြီးတော့တက်ထဲတဲ့နည်းလေးကိုအဓိကပြောပြသွားမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ tab တွေဘယ်လိုထည့်မလဲဆိုလို့ရှိရင်ကိုကဗီဒီယိုတစ်ခု upload လုပ်ပြီးသွားပြီဆိုရင်ဒီမှာကျွန်တော်တို့ဒီ YouTube Studio ထဲဝင်လိုက်တဲ့အချိန်မှာ content ဆိုတာရှိရဲ content ကိုတစ်ချက်နှိပ်လိုက်ပါ content ကိုနှိပ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာကိုတက်ထည့်ခြင်းနဲ့ဗီဒီယိုရဲ့ဒီဘေးမှာရှိတဲ့ဒီမှာကျွန်တော်ခဲတံပုံသဏ္ဍာန်ရှိတယ်အဲ့ဒီကောင်လေးကိုနှိပ်ပြီးတော့ edit ပြန်လုပ်ပါမယ်အဲ့တော့ဒီမှာတော့ဒါကျွန်တော်ဗီဒီယိုတင်တုံးတဲ့ကကျွန်တော်ဒီမှာ title ထည့်ထားတာတွေရှိမယ် description တွေရှိမယ်ပေါ့နော်အဲ့တော့အောက်ကိုနည်းနည်းဆင်းလိုက်ပါအောက်ကိုဆင်းလိုက်မယ်ဆင်းလိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာ tag ဆိုတာလေးရှိတယ်DAG as tab ဆိုတာဒီမှာအခုကျွန်တော် tab တွေထည့်ထားတာရှိတယ်အဲ့တော့ဒီ tab တွေကအခု900ထည့်လို့ရတယ်အဲ့တော့ဒါတွေကိုကိုယ့်ဘာကိုစဉ်းစားပြီးမထည့်ခြင်းဘူးဆိုလို့ရှိရင်ကျွန်တော်တို့ Jupyter အသုံးပြီးတော့လည်းထည့်လို့ရတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ဒီမှာ tab ကိုထည့်ထားတာရှိတယ်ထပ်ထည့်ခြင်းသေးတယ်ဆိုရင်ကျွန်တော်တို့ဒီအောက်ကိုဆင်းလိုက်မယ်ဒီမှာ Jupyter software ကိုယ့်ရဲ့ channel မှာ sign in လုပ်ထားတယ်ဆိုရင်သူ recommend လုပ်ထားတဲ့ tab တွေရှိတယ်ဒီကောင်တွေကိုယူသုံးလို့ရတယ်ပေါ့နော်အဲ့တော့ဒါတွေကတော့လူအများရှာလေးရှိတယ်သူကဒီကိုတင်လိုက်တဲ့ဗီဒီယိုနဲ့အနီးဆက်ဆုံးဖြစ်တဲ့ keyword တွေကိုဒီ Jupyter ကနေ search လုပ်ပြီးတော့ဒီမှာပြပေးထားမှာဖြစ်တယ်အဲ့တော့သူကတော့ pro version ဆိုတော့ဒီမှာဒီတက်တွေအများကြီးတစ်ခါတည်းတွေ့ရတယ် free version ဆိုတော့တစ်ချိန်မှာသူက3ခုပဲတွေ့ရတယ်ပေါ့နော်အခုကျွန်တော်တို့ကတော့ဒါ free သုံးထားတာဖြစ်တဲ့အတွက်3ခုပဲတွေ့ရတယ်ဒါပေမဲ့ပြဿနာမရှိဘူးကျွန်တော်တို့နောက်ထပ် keyword တွေဘယ်လိုထည့်မလဲဆိုတာကိုပြောပြပါမယ်ဆိုတော့ဥပမာကျွန်တော်ကဒီကနေဒီတက်လေးကိုထည့်သွင်းခြင်းတယ်ဆိုရင်အဲဒီအပေါက်လက္ခဏာလေးကိုနှိပ်မယ်ဒါကတော့ကျွန်တော်တို့စလုံးရေ900ကျော်နေတဲ့အတွက်သူအနီအောင်ပြတာပေါ့နော်ထည့်ထားတာတွေကဆိုတော့အဲ့လိုလေးထည့်မယ်ပြီးရင်ဒီမှာကျွန်တော်တို့ save ဆိုတာလေးနှိပ်ပေးလိုက်မယ်ပေါ့နော်ဥပမာနဲ့ကျွန်တော်ဒီမှာထည့်လိုက်မယ်ပြီးရင်ဒီမှာ save လုပ်ပေးလိုက်မယ် okay ဒါဆိုလို့ရှိရင်ဒီ keyword လေးကဒီ video ရဲ့ tag အနေနဲ့ဝင်သွားမယ် okay ကျွန်တော်အခုဒီမှာ save လုပ်လိုက်ပါမယ်ဆေးလုပ်ပြီးတော့နောက်တစ်ကြိမ်ကိုကနောက်ထပ် keyword တွေထပ်ထည့်ခြင်းသေးတယ်ဆိုရင်ဒီဗီဒီယိုလေးမှာထပ်ထည့်ဖို့ရအတွက်ဒီမှာ refresh ဆိုတာလေးရှိရဲအဲ့ကောင်လေးကိုနှိပ်လိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ Jupyter ကနေနောက်ထပ်ဒီ keyword 3ခုကိုသူကထပ်ပြီးတော့ဒီမှာ search လုပ်ပြီးတော့ recommend လုပ်ပေးထားတာတွေ့ရမယ်ဒီအောက်ကိုဆက်ဆင်းလိုက်မယ်ဒီမှာပေါ့နော်ဒီလိုမျိုး3ခုတွေ့ရလိမ့်မယ်ဒါကတော့ကျွန်တော်တို့ဒီဗီဒီယိုမှာဆိုလို့ရှိရင်ဒါ keyword တွေကတော်တော်များများပြည့်စုံစုံထည့်ထားပြီးသားဖြစ်တဲ့အတွက်ဒီမှာတော့တိတ်မတွေ့ရတော့ဘူးเนาะဗီဒီယိုနဲ့ပတ်သက်တဲ့ keyword တွေကအဲ့တော့မိတ်ဆွေတို့ဗီဒီယိုမှာ keyword တွေကเนาะမထည့်ထားရသေးဘူးဆိုရင်အဲ့မှာဒီဗီဒီယိုလေးနဲ့ပတ်သက်တဲ့ keyword တွေကိုယ့်အကိုစဉ်းစားစရာမလိုဘူးဒီ Jupyter ကနေလူအများရှာတဲ့အများဆုံးရှာတဲ့လေးရှိတဲ့ keyword တွေကိုသူကချပေးထားမှာဖြစ်တယ်အဲ့တော့ထည့်ပုံထည့်နည်းကတော့ခဏနေရပြောသလိုဒီအပေါင်းလက္ခဏာလေးကိုနှိပ်မယ်ပြီးရ save လုပ်ပေးလိုက်မယ်ပေါ့နော်တကယ်လို့ပြန်ဖြုတ်ချင်တယ်ဆိုရင်လည်းဒီ tag အုပ်စုတွေကိုသွားမယ်ဒီတက်ချေကလေးပေါ့နော်ဒီဟာလေးကိုနှိပ်ပြီးတော့ဒါကျွန်တော်တို့ remove လုပ်ပလိုက်လို့ရတယ်ပြီးရင်ဒီမှာ save change နှိပ်လိုက်လို့ရတယ် okay ဒါကတော့ကျွန်တော်တို့ကိုယ့်ရဲ့ဗီဒီယိုတင်တိုင်းမှာဒီလိုမျိုးလေးလှုပ်ပေးသွားမယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့ဗီဒီယို view တွေများဖို့အခွင့်အလမ်းပိုများသွားမယ်ပေါ့နော်ကျွန်တော်တို့ဗီဒီယို upload လုပ်လိုက်ရုံနဲ့မပြီးသေးဘူးကျွန်တော်တို့ဒီအချက်တွေပြင်ဆင်ဖို့လိုတယ်ဒါမှကိုယ့်ရဲ့ channel က view တွေ subscribe တွေဒါအချိန်တိုအတွင်းမှာများရရှိသွားစေမှာဖြစ်ပါတယ် okay ပါဒါဆိုလို့ရှိရင်ကျွန်တော်တို့ channel တစ်ခုထောင်ပြီးတော့ဗီဒီယို upload လုပ်နေတဲ့သူတွေဒီဟာလေးကတော့ဒါအကျိုးရှိမယ်လို့ထင်ပါတယ်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်